အဲ့ဒီတစ်တုံးကြီးကိုဆဲတင်ပြီးတော့ရဲရင်းနဲ့ခုတ်ကြည့်လိုက်တဲ့အခါဒီတစ်တုံးဟာတာမန်တစ်တုံးမဟုတ်ပဲနဲ့12ခုနှစ်တစ်တုံးကြီးဖြစ်တယ်တစ်ခါကျတော့တုံးတဲ့လူရဲ့အကြီးချင်းကိုမသိတဲ့လူတွေချားမှာအကြီးချင်းဆိုတာကိုပြသရတဲ့အခါမျိုးမှရှိတယ်ပေါ့နော်။ဒါပြဆိုပြရလဲဘုရားရဲ့အကြီးချင်းဘယ်လောက်ရှိတယ်ဆိုတာပြသမှုလုပ်ရတယ်။ဝါစုကာလမှာဘာကြောင့်ပြသရတယ်လဲလို့ဆိုရင်ဖြစ်ပေါ်လာတဲ့အကြောင်းကတော့အတူချုံးပြီးပြောရမယ်ဆိုရင်ရာဇဂျူမျိုးကပြဿနာစလာရာဇဂျူမျိုးကရာဇဂျူတတိကဘုရားဘာသာလည်းမဟုတ်ဘူးဘေဘာသာမှလက်မခံဘူးခုကပြောတဲ့ free thinker ပေါ့နော်ဘုရားဘာသာကိုလည်းလက်မခံဘူးတခြားဘာသာကိုလည်းလက်မခံသူကဘာသာပဲ့ပေါ့ရာဇဂျူနာအမြင့်တဲမှာမျောပါလာတဲ့တစ်တုံးတစ်ခုကရာဇဂျူတတိကပိုက်တန်းတန်းပြီးတော့ရေချိုးတယ်မတော်တဆသူစီရလူတွေရင်းနေတာတို့ဘာလို့ဖြစ်ရင်အနေကာကွယ်နိုင်အောင်လို့ဆိုရင်ပိုက်တန်းချပြီးတော့ရေချိုးတယ်ရေချိုးတဲ့အခါသူ့ပိုက်တန်းကိုလာပြီးတော့ကြီးတဲ့တစ်တုံးတုံးတွေ့တယ်အဲ့ဒီတစ်တုံးကြီးကိုဆဲတင်ပြီးတော့ရဲရင်းနဲ့ခုတ်ကြည့်လိုက်တဲ့အခါဒီတစ်တုံးဟာတာမန်တစ်တုံးမဟုတ်ပဲနဲ့12ခုနှစ်တစ်တုံးကြီးဖြစ်တယ်အဲ့ဒါမှတန်မိုးကြီးတဲ့12ခုသားမွေးကြံပြီးတော့သွားတယ်12ခုသားတစ်တုံးကြီးဖြစ်နေတယ်သူ့မှာ12ခုလုံးနေပြည့်နေတာပေါ်တယ်ဒါပေမဲ့လို့ဒီကနေ့ခေတ်မှာသူကလည်းယဟန္တာငါကလည်းယဟန္တာသူကလည်းတကူရှိငါကလည်းတကူရှိတယ်ပြောဆိုကြတဲ့ဘာသာရေးသမားတွေအများကြီးရှိတယ်ဘာသာရေးခိုင်းတွေအများကြီးဘယ်သူတကူရှိတယ်ဘယ်သူတကူမရှိဘူးရှင်းရှင်းလင်းလင်းကြီးသိအောင်စမ်းသပ်မယ်ဆိုပြီးအဲ့စံကူတုံးကြီးကိုတပိတ်အဖြစ်လှလှပပပုစင်မှာတင်ပြီးတော့တပိတ်ပုံစံပုစင်တင်ပြီးတော့ပို့လိုက်အဲ့တော့မွေးကြိုင်နေတဲ့စံကူတပိတ်ကြီးဖြစ်သွားတပိတ်ဆိုတာခွက်ဖက်ပေါ့သမင်းစားတဲ့ခွက်ကြီးအဲ့တွေကြီးဖြစ်လာတဲ့အခါမှာကဲတကူရှင်တွေလောကမှာပေါ်တယ်လို့ဆိုတယ်ဝါအတောင်60ရှိတဲ့ဝါလုံးတွေကိုဆက်ပြီးတော့စိုက်ထူပြီးအဲ့ဒီအဖျားမှာဒီတပိတ်ကိုချိတ်ထားတကယ်ဆွမ်းတကူရှိရင်အဲ့ဒီတပိတ်ကိုယူကြပါတပိတ်ယူနိုင်တဲ့ပုဂ္ဂိုလ်ရဲ့တပိတ်တကားဥပဒကဖြစ်အဲ့ဒီယူနိုင်တဲ့ဘာသာကိုသူကိုးခဲ့ပါမယ်ဆိုကြော်ညာလိုက်တာအဲ့ဒီသူကြော်ညာတာကိုလည်းတွေးရရောရာဇဂျူမြို့မှာဘာသာပေါင်းစုံရှိတာဒီတပိတ်ကိုအချောင်ရခြင်းတဲ့ပုဂ္ဂိုလ်တွေကလည်းအများကြီးပဲကြိုးစားတယ်လောကလူဆိုတာအချောင်ရဖို့ပဲကြိုးစားတာလေအစစ်အမှန်ဆိုတာတော်တော်ရှားတယ်နိဗ္ဗာန်ရဲ့သုံးပြီးတော့အချောင်ရခြင်းတဲ့ပုဂ္ဂိုလ်တွေကဘာပြောတော့အဲ့ဒီဘာသာကိုင်း6ခုလုံးကပုဂ္ဂိုလ်တွေဟာဒီတပိတ်ကိုရဖို့တထေးကြီးကိုတွားပြီးတော့ချင်းကပ်ကြဒီတပိတ်ကလေးအတွက်နဲ့တော့တကူမပြပါရစေနဲ့ငါတို့တကူရှိတာမှန်တယ်ဒါပေမဲ့လို့ဘာမှတန်ဖိုးမရှိတဲ့တပိတ်အတွက်တကူပြခိုင်းတာမလုပ်ပါနဲ့ငါပဲလှူပါလို့ဆွဲတရားသွားဟောတယ်တတိယလည်းသူ့ဆုံးဖြတ်ချက်ကိုမပြင်ဘူးဘယ်သူပဲဖြစ်ဖြစ်ကောင်းငင်အနေတက်ပြီးယူနိုင်ပဲချောတိုင်းတော့မတက်ရဘူးနော်ကောင်းငင်ကပဲယူနိုင်ရမယ်ယူနိုင်တဲ့ပုဂ္ဂိုလ်သူကိုယ်ပဲမယ်အဲ့ဒီပြဿနာစအဲ့ဒီမှာ9ရက်တိတိစူးစမ်းတာဘာသာကြားတွေကစူးစမ်းကြတာကောင်းငင်ကပြန်နိုင်တဲ့ပုဂ္ဂိုလ်မပေါ်ဘူးဖြစ်မပေါ်တော့ကောင်းငင်ပြန်နိုင်တဲ့ပုဂ္ဂိုလ်လောကမှာမရှိပါဘူးယဟန္တာဆိုတဲ့တက်ကြွလုံးထုတ်နေကြတာဘယ်သူမှဒီတပိတ်ကိုမယူနိုင်ဘူး